အကစားရုံမှာကျင်းပခဲ့တဲ့ပွဲကတော့မြန်မာနိုင်ငံမှာတုံးပြင်းမြောက်ပြုလုပ်တဲ့MMA ပြိုင်ပွဲဖြစ်ပြီးမြန်မာစစ်ဘက်အုံမွေလို့တင်စားခေါ်ကြတဲ့ကချင်တိုင်းသားအောင်လာအန်ဆန်အတွက်တော့မြန်မာပြည်မှာဒုတိယကျင်းလာရောက်ထိုးတက်တာဖြစ်ပါတယ်။သုံးသက်တနှစ်အရွယ်ရှိတဲ့အောင်လာအန်ဆန်ဟာ MMA ပြိုင်ပွဲတစ်လျှောက်မှာမီဒယ်ဝိတ်တန်း26ဝယ်ရှင်ပြိုင်ချပြီးတော့စကိုးပွဲနိုင်ကူးပွဲရှင်ရလကူပိုင်ဆိုင်ထားသူဖြစ်ပါတယ်။ပိုလန်နိုင်ငံသားမိုက်ကယ်ပက်စတာနက်နဲ့ရှင်ပြိုင်နဲ့ပွဲမှာတော့အပြတ်သက်အနိုင်ရရမျိုးမရှိခဲ့ကြပါပေမဲ့ ဒီမှာလူမျိုးကအားလုံးစုစုပေါင်းပြီးတော့ဝင်ဘာမှမဆိုဖြစ်နိုင်ဘူး။ဝမ်ချန်ပီယံရှစ်ဖွဲ့ကဦးစီးတဲ့ဝမ်စတေးအော့ဖ်ဝါရီယာပြိုင်ပွဲမှာအလေရန်ဝိတ်တန်းဖြစ်အောင်လာအန်ဆန်နဲ့မိုက်ကယ်ပက်စတာနက်တို့ပွဲငွေရန်ဝိတ်တန်းချန်ပီယံပွဲစဉ်ဖြစ်ဂျပန်နိုင်ငံကယိုရှိဒကနာအီတိုနဲ့ဖိလစ်ပိုင်နိုင်ငံသားဂျိုရှုအာပကီယိုလိုပွဲစဉ်တွေဖြစ်ကြီးရင်းပြပါတွဲ
ူအားမရသေးပါဘူးတိုင်မက်ပြရတော့ဟိုအကုန်လုံးကနေသူရေးချင်းရှိရတဲ့ဓာတ်သမားကြီးပဲဓာတ်သမားမတူရတဲ့ပုံစံမတူဒါပါပဲဟိုမကောင်းတာကောင်းတာကိုပြောလို့မရအောင်တိုင်မွေးတစ်ခုတည်းကိုလည်းဆုံးကြည့်ပြီးဆုံးပြလို့မရအောင်သူတို့တွေကစားရတဲ့မှာအမားလုံးမိတာလို့အခွင့်အရေးသုံးချနိုင်တာဒီပေါ်မှာပဲမဟုတ်ဘူးသူတို့တွေလည်းဓာတ်သမားကောင်းတယ်အခုလိုလွတ်လွတ်လပ်ထိုးတက်ကြတဲ့ပွဲတွေကိုနှစ်သက်တဲ့ပရိသတ်ကတော့ကိုစင်ပါ online and sun champion ဖြစ်လာမယ်လို့ယုံကြည်တယ်လို့ဒီလိုပွဲတွေအများကြီးထက်ကြည့်ရဖို့လဲသူကမျှော်လင့်နေပါတယ်ဒါမျိုးပွဲတွေလုပ်ပြီးဆိုတာရန်ကောင်းပါတယ်ဘာဖြစ်လို့ကျွန်တော်တို့ဆိုထိုင်းတို့ဟိုဟာမလေးရှားတို့စင်ကာပူတို့မှာသွားကြည့်ရတဲ့ဟာမျိုးတွေရှိရပါတော့ဒီညမကြီးမှာလာလို့ရဆိုတော့ကျွန်တော်တို့ fan တယောက်အနေနဲ့ဒါအခွင့်အရေးအထူးတည်းပေါ့နော်ဘာဖြစ်လို့ကောင်းပါတယ်ရန်ကောင်းတယ်ကြည့်ပြတာရန်ဝန်ဝန်သားပါတယ်ဒီမှာလာကြည့်ပြတာ